ပြန်လည်လွတ်မြောက်လာပြီဖြစ်တဲ့ပြည်သူအချက်တော်တေယောဆောင်တင်ဆောင်ဝင်ကျော်ဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင်။ရုပ်ရှင်တေယောဆောင်နဲ့မော်ရယ်တင်ဆောင်ဝင်ကျော်ကိုစစ်ကောင်စီတပ်ကပြန်လည်လွတ်ပေးလိုက်ပြီဖြစ်ကြောင်းရှမ်းပြည်တို့တပ်ရေးပါတီရှမ်းပြည်တမရော SSPB SSA နဲ့နှိစက်တဲ့သတင်းများကပြောပါရယ်။